အားလုံးပဲမင်္ဂလာပါခင်ဗျာမြမတီဗီ YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ချစ်ပရိသတ်ကြီးများအတွက်မဲဆောက်မှာတချင်းလာဆုံမဲ့ဆိုတော်တွေကိုသွားပေးခြင်းလို့စင်းဤတစ်တွေပါချက်ထားရတယ်ဆိုတော့မူလရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာဖြစ်ပါတယ်အဆူရောမူလာကတော့အသက်ရွယ်ငယ်ပြီးမဲ့ယုံကြည်ရာကိုဒီဇိုင်းမမတ်လောက်ရင်ရှေအာနာရှင်ကိုစန့်ကျင်တော်လှန်နေတာပဲဖြစ်ပါတယ်။မူလာဟာအဆူရောတယောက်ဖြစ်ပြီးမဲ့သူဝါဒနာပါတဲ့တခြင်းဆိုအလို့ကိုမလုံနိုင်တော့ပဲတော်လှန်ရင်ရဲ့ပေါ်အဖြစ်တော်ထဲမှာနေထိုင်နေတာနှစ်နှစ်နှစ်မိနီပါတောင်ရှိနေပြီပဲဖြစ်ပါတယ်။မယားကိုလည်းရရဝပြတ်တက်ဆိုးတတ်တဲ့မူလာဒီကနေ့မှာတော့မဲဆောင်မှာတခြင်းလာဆိုမဲ့အဆူရောရဲ့အကြောင်းကိုပြောပြလာတာပေါ့ခင်ဗျာ။မူလာကအမှန်ကန်သွားပေးမလို့ပစံနေပါဆုထားတာကွာတောက်ပြည်သူချစ်တော်များကိုတွေ့ကျင်လုံးလုံးစေနေတဲ့တွေပါတက်ထားတာကိုဝန်းနေမိသွားတယ်ဆိုပြီးမဲဆောင်မှာတချင်းဆိုကြမဲ့အပြင်ပရိသတ်ကိုပါစော်ကားတဲ့အင်ချစ်တို့တီဆုံမဲ့ပွဲအကြောင်းကိုပြောလာတာပဲဖြစ်ပါတယ်မူလာပြောတယ်မဲဆောင်ကဖြောပြေဘူးကတော့အင်ချစ်ကြောင့်ပွဲပြတ်သွားခဲ့တာဖြစ်ပြီးတခြားဆိုတော်တွေကလည်းလာရောက်ဖြောပြေတီဆိုခြင်းမရှိဘူးလို့သိရပါတယ်ခင်ဗျာအင်ချစ်ဟာလည်းပြည်သူတွေကိုစော်ကားတဲ့စကားအသုံးလုံးကြောင့်တော်တော်လေးဝေဖန်ခံနေရတာပေါ့ခင်ဗျာ